为什么要用那个了？你看，常规啊是在这个年，American 那个嘛，3年就是给 HIV/AIDS 小感嘛，目前嘛是东西叫哪里这样，只能是什么路哪里有经常你在为这摆，ဒီလိုမျိုးချင်းချောင်းနေတဲ့ HIV/AIDS ရောဂါဆိုရင်ကမ္ဘာပေါ်မှာလူဦးရေ35 သန်း AIDS ရောဂါဖြစ်ပွားနေတဲ့ HIV ရောဂါပိုးရှိနေတယ်လို့လည်းခန့်မှန်းထားကြပါတယ်။ပြည်တော်များများတကယ်တော့ကျွန်တော်တို့လူသားတိုင်းမှာတူညီတဲ့ခံစားချက်တစ်ခုတော့ရှိပါတယ်။ဒါကတော့ DKT 0 ပါ။ DKT 0 လို့ဆိုမယ်ဆိုရင်ခွဲခြားနှိမ့်ချမှုလုံးဝကျဆင်းသွားဖို့ HIV ရောဂါပိုးကူးစက်မှုလုံးဝကျဆင်းသွားဖို့နဲ့ AIDS ကြောင့်သေဆုံးမှုလုံးဝလျှော့နေသွားဖို့ဆိုတာက DKT 0 ရဲ့အဓိကရှိမှန်းချက်ပါပဲ။ဒီလိုမျိုး DKT 0 ဖြစ်ဖို့အတွက်ဆိုတာကမိန်းကနေတစ်ဆင့်ကူးစက်တဲ့ HIV virus ပိုးကိုခံစားနိုင်မှုအတွက်ဆိုရင်အိမ်နောက်ဘက်ဖြစ်ခြင်းသစ္စာရှိဖို့ဒါအပြင်သိကျော်ပါမလိုက်စားဖို့အတွက်ကလည်းတကယ်ကိုလည်းရည်ကြီးပါတယ်။အကယ်၍ကိုယ့်ရဲ့စိတ်ကိုအထိန်းချုပ်နိုင်ဘူးဆိုရင်တော့အကာအကွယ်ဖြစ်တဲ့ကွန်ဒုံးကိုမဖြစ်မနေစနစ်တကျအသုံးပြုရမှာပဲဖြစ်ပါတယ်။ဒီလိုစနစ်တကျအသုံးပြုတဲ့နေ့ကွန်ဒုံးတွေကအမျိုးအစားတစ်ခုဖြစ်တဲ့ kiss ကွန်ဒုံးရဲ့ထူးခြားချက်တွေဒါအပြင် kiss ကွန်ဒုံးကိုဘယ်လိုကြော်ညာသွားမလဲ။ HIV/AIDS နဲ့ပတ်သက်တဲ့ဗဟုသုတတွေကိုပြည်သက်တွေအတွက်ဒီနေ့အစီအစဉ်ကနေပြီးတော့တင်ဆက်ပေးဖို့အတွက်ကျွန်တော်အင်တာဗျူးတွေကိုဖိတ်ခေါ်ထားပါတယ်။ဒီမှာကျွန်တော်ဖိတ်ခေါ်ထားတဲ့အင်တာဗျူးတွေကတော့ Field Advertising Agency ရဲ့ဦးဆောင်သူဒေါက်တာဒေါ်ခင်ခင်ကျော် DKT International Company Limited ရဲ့ Country Director Mr. Pion Polandi NCE ချမ်းချီ Company Limited ရဲ့ Sales Director ဦးချုံမောင်လည်းဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါပထမဆုံးအနေနဲ့ဆရာမတို့ဒီ HIV/AIDS ကူးစက်ပုံနည်းလမ်းတွေနဲ့ပတ်သက်ပြီးတော့အဓိကနည်းလမ်းတွေအကြောင်းမေးချင်ပါတယ်ခင်ဗျာ။ HIV/AIDS ဆိုပြီးကာလတာယောဂါပေါ့နော်ဒီယောဂကူးစက်တာတွေကတော့အကာအကွယ်မရှိဘဲနဲ့ဆက်ဆံတာတွေရဲ့တွေးတင်တာတွေရဲ့အဲဒါကြောင့်ကူးစက်တာပါထိတွေ့ခြင်းနဲ့လက်ကိုကြီးနေထိုင်တာနဲ့တော့ကူးစက်ပါဘူးဟုတ်ကဲ့ပါဒါဆိုရင်ပေါ့နော်ဒီအကာအကွယ်မရှိဘဲဒီလိင်သက်ဆိုင်တာပေါ့နော်ဒီလိုလိင်သက်ဆိုင်ရာအနေနဲ့ကူးစက်တယ်ဆိုတော့ဒီလိင်သက်ဆိုင်ရာအနေနဲ့ကူးစက်တဲ့ HIV ကူးစက်မှုကိုရောကြအောင်ဘယ်လိုမျိုးပြင်မှုနေထိုင်တဲ့ဆိုတော့လည်းပြောပြပါဦးခင်ဗျာသက်သက်နေထိုင်တာတော့ပတ်သားလို့မရဘူးလေသူ့တဘာဝသူ့အခြေအနေနဲ့ဖြစ်လာတာဒါပေမဲ့ပညာပေးရမှာကိုအခြေအနေကိုယ်တိုင်ဖန်တီးနိုင်ရမယ်ကာကွယ်နိုင်ရမယ်သူတို့ကာကွယ်ဖို့အတွက်လည်းကာကွယ်မဲ့နည်းလမ်းတွေကိုသင်ပြပေးရမယ် education လုပ်ပေးရမယ်ပြီးလို့ရှိရင်လိုအပ်တာတွေကိုလည်းသူတို့ level တစ်ခုဝေနိုင်အောင်လို့ပစ္စည်းကိုပစ္စည်းကိုလည်းလိုနဲ့တခုစေးတက်တာခါနဲ့ပေးရမယ်အဲ့တော့ condom လိုမျိုးပေါ့နော်ကာကွယ်တာတွေကိုဖြန့်ချိပေးရမယ်စေပေါ်ပေါ်နဲ့ရောင်းပေးရမယ်အလွယ်တကူပေးရမယ်ဟုတ်ကဲ့ပါဒီစိတ်ချရတဲ့ကွန်ဒုံးဆိုတာပေါ့နော် customer တွေနဲ့ဝယ်ယူတဲ့အခါမှာဘယ်လိုမျိုးအရေးအသွေးတွေကို customer တွေနဲ့တတိထားပြီးဝယ်ယူတဲ့နေဆိုတော့သိချင်ပါတယ်ခင်ဗျာဆက်ရတဲ့ condom ဒီ condom ပေါ့နော်လုံးဝစိတ်လည်းမဖြစ်အောင်ပေါ့နော်စိတ်ချရင်ချင်းအောင်သုံးဆွဲနိုင်အောင်ဆိုလို့ရှိရင်ဒီအစစ်စစ်ပေါ့ production အနေနဲ့quality ကောင်းအောင်နဲ့ quality ကောင်းရင်မကဘူးအခုဆိုလို့ရှိရင်ဒီ DKT International ကိုဒီ company ကြီးရာဆိုသူတို့က NGO ပဲဖြစ်တယ်ဆိုတော့သူတို့ကပေးချဖို့အတူတူတွေလည်းကောက်ခံပြီး subsidize လုပ်ပြီးတော့ဒီ quality ကောင်းရေးသွင်းနေတဲ့အပြင်လူတို့လည်းပေါ့သုံးတဲ့လူလည်းဆက်ဆံမှုရှိတဲ့အတက်ကိုရည်ရည်လေးတွေနဲ့သူတို့က quality ကောင်းကောင်းကိုအမှတ်ခံပြီးတော့ကြော်ညာကောင်းကောင်းလေးနဲ့သူတို့ကကြားမှာပေါ့နော်ဟုတ်ကဲ့ပါဒီကွန်ဒုံးကြော်ညာဆိုရင်ဒါတနည်းလမ်းအားဖြင့်ဆိုရင်ဒါလိင်ကျန်းမာရေးပညာပေးကြော်ညာတစ်ခုပဲဆိုတော့ပေါ့နော်ဒီကျွန်တော်တို့မြန်မာရှင်ကျေးမှုနဲ့ဖိလာဆန့်ကျင်မှုမရှိရလေအောင်ဒီကြော်ညာဝန်ဆောင်မှုပေးတဲ့အခါမှာကျွန်တော်တို့အနေနဲ့ဘယ်လိုမျိုးဆောင်ရွက်ပေးခဲ့လဲဆိုတော့ဒီကျွန်တော်တို့ညကျမတို့ agency ကဆိုလို့ရှိရင်တော့အနည်း20ကျော်ပြီပေါ့နော်ကျောင်းရံလုပ်ရန်အဓိကတော့ communication ကကျမကတော့လူဆက်တွေ့တာပေါ့နော် concept အဲ့ဆို condom နဲ့ပတ်သက်ပြီးအရင်တော့အများနဲ့လူ culture နဲ့ ဒီနောက်တော့ကျမတို့
continue apology ခေါင်းရိပ်ဆိုပြီးတော့အဲ့ဒါလေးကိုကျွန်တော်တို့ထွင်ပြီးတော့တော်တော်ပေါက်သွားပါတယ်အဲ့ဒါလည်း print media အပြင်တော့ပေါ်ပြခွင့်မရှိတဲ့ condom ကြော်ညာပထမဆုံးအကြိမ်channel တွေမှာ full page ad တွေကျွန်တော်တို့ကြော်ညာပို့ရှိခဲ့တယ်ဘာကြောင့်ဆို direct ကြီးကျွန်တော်တို့ကsex education ကို direct ပေးတာမဟုတ်ဘဲနဲ့ဒီ condom ကိုပဲနားလည်အောင်ပေါ့နော်ကနည်းနည်းဆင်ပြေအောင်လူတို့ကိုလည်း 80% of the population ချက်ချင်း grasp ရအောင်ကျွန်တော်တို့လုပ်ခဲ့နိုင်ခဲ့တယ်ပေါ့နော်အခုကျတော့10နှစ်လောက်ရှိပြီ after a decade ပေါ့နော်အခုကျတော့ပြောင်းလဲလာပြီလို့နိုင်ငံကြီးကလည်းပြင်နေလာပြီကလေးတွေကလည်းအကြားအမြင်အများနဲ့လာတဲ့အချိန်ကျရင်ကျမတို့က quality ရှိတဲ့ content လေးကိုဒီတစ်ခါကျတော့ DKT International Company ရတယ်ငါတို့ရဲ့ content ကိုဒီခါကြော်ညာရင်အဲ့လိုမျိုးကြောက်စရာရွံ့စရာအဲ့လိုမျိုးမကြော်ညာပါနဲ့ငါတို့လိုချင်တာဒီလို last star နဲ့အတူလူငယ်တွေနှစ်သက်ဖွယ်ရာဆွဲလိုက်ဖွယ်ရာကြော်ညာပေးပါဆိုတော့ကျမတို့အခုနောက်ဆုံးပေါ့နော်ဒီ James Bond style လေးနဲ့ကြော်ညာအစ်စ်လေးကိုဒီလပဲပြင်နေပါတယ်ဟုတ်ကဲ့ပါဒီတော့ဒီကြော်ညာကဘယ်လိုမျိုးထူးဆန်းပြီးတော့ဒါပြည်သက်တွေကြားထဲမှာရေပန်းစားအောင်လဲဆိုတော့တကယ်ကိုပဲသင်ပေါ်ပြပါဒီတော့ကျွန်တော်တို့ DKT International အကြောင်းနဲ့ DKT Condom တွေကိုဘယ်လိုမျိုးကြော်ညာကောင်းလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီကြည့်လိုက်ပါဦးဗျာ Value about your profile of DKT International. Sure. In brief, DKT was established about 25 years ago with the goal of promoting the use of modern family planning methods around the developing world. So basically that means we try to make modern contraceptives, everything from condoms to birth control pills and so on, available, affordable, and accessible to the largest number of people around the world. And today DKT is present in around 20 countries, of which Myanmar is one of the newest, and serving around 26 million couples. What's about your approach? Well, I think the key thing for DKT is that we're a social marketing organization. So that means that we use the same techniques that commercial companies use to promote their products, and that means brand marketing. So to make contraceptives more attractive, we launched attractive brands, and for the first product that we're launching here in Myanmar, which is Kiss Premium Condoms, we wanted to really change the way people think about condoms. Because of good efforts that have been done in the past, many people in this country are aware of what condoms are, but our market research suggested to us that people view condoms as something that's very much for men. It's a very slightly embarrassing product, and one that is thought of in a very medical context in connection with disease and prevention of disease. And so we wanted to introduce a brand that makes condoms give it a feeling of being a little bit more fun, more cool, and something that can be part of a vigorous, healthy lifestyle for couples. Do you really think that you are ready to think about condoms? Well, I think so. I mean, we as I said, we did our market research and focus groups and so on. We found that actually a lot of change is happening in this country right now. Young people especially they're much freer to learn about new things, to a more open media, the internet, and their minds are traveling far and abroad and becoming familiar with new concepts. And so in the same light, we really felt that the time was here to do something a little bit different. The slogan in your advertisement is "Click Body, Kiss Body." How did you choose that and why? Well, first of all, I think it's important to say that the thing that gives people the confidence to try new things is a feeling of safety. And I think the safety of our products and the fact that they're as good as you can find from the industry in the whole world makes the issue of safety something you don't even have to think about or even talk about. DKT sold more than 500 million condoms last year around the world, so we know what we're doing in that area. So when people have complete confidence, they're free to imagine, to let their mind travel and to dream, and to imagine big and to think big and to have fun in the process, and for the product, for the brand, Kiss, to be associated with that freedom. So the first TV commercial is something quite different, and then eye-opening. Was that the effect you wanted? Absolutely, that was definitely the effect we wanted. As I said,
to follow the theme of dreaming and so on, we had the idea of telling a story about a couple, a man and a woman, who meet and they kind of go into a fantasy world together, have a kind of adventure as the hero and the heroine of the fantasy, and become closer in the process. And so that really follows that slogan, "Take Part into Fun." And we think that we realize, of course, this is a very different kind of commercial for Myanmar. People are accustomed to the traditional form of advertising, which is talking about the product and why it's good and telling people to buy it. But we wanted to go to a new level and do something a little bit different. And it may be unfamiliar, but I think it makes it something that people don't easily forget. Thank you so much for your interest. Yeah, thank you.ပြီးတော့ပြည်ထနာလေးပြီးခွင့်ပြုပါခင်ဗျာကျွန်တော်တို့ဒီကောင်တိုစတာဝယ်ပစ္စည်းကိုပေါ့နော်ကြော်ညာတဲ့အခါမှာဆိုရင်ဒီလူလူအဲမှာကျန်းမာရေးပြည်ပညာပုံပြီးတော့စိတ်ဝင်စားစေဖို့အတွက်ဆိုရင်ကျွန်တော်တို့ရဲ့ဒီ advertising agency အနေနဲ့ဒီ case ကောင်တိုကြော်ညာတဲ့အခါမှာဘယ်လိုဝန်ဆောင်မှုပေးခဲ့လဲဆိုတာသိချင်ပါတယ်ဝန်ဆောင်မှုကတော့အဓိကကတော့ကျွန်တော်တို့ online တော့ Facebook ကိုလည်းဝန်ဆောင်မှုပေးပါတယ်အဲ့မှာလည်းအလုပ်ရှင်အမှန်နဲ့အတိုင်းသူတို့အချက်လက်တွေနဲ့အမြဲပဲ research လုပ်ပြီးတော့တရားကအမြဲပဲတင်ပေးရတယ်ပေါ့နော်နောက်ပြီးကျွန်တော်တို့ကဒီဆောင်ပုဒ်တွေပေါ့စိတ်သွားတိုင်းဖြစ်ပါတယ်ဒီဆောင်ပုဒ်တွေတင်ပေးတယ်ပြီးရင်ကြော်ညာရိုက်ကူးပေးပါတယ်ကြော်ညာရိုက်ကူးပြီးတော့လည်းဒီကြော်ညာရိုက်ကူးမဲ့ model တွေကိုရှားတာတွေတော့ပြင်မှန်းတယ်ပထမသဘောတူပြီးတော့နောက်တော့မှကွန်တုံမို့လို့အဖေသဘောမတူလို့ဆိုပြီးတော့တယောက်ပြီးတယောက်တော့ကိုပြောင်းပြီးရှာရတယ်ပေါ့နော်အဲ့ဒီ marina ball ကတော့တော်တော်သူကလည်းတတိရှိတယ်တော်တယ်နောက်တော့ဒီနင်းတိန်ခန့်တယ်သူတို့တော့အဆင်ပြေပါတယ်သူတို့နဲ့ကြိုက်တာဒါတွေရိုက်ကူးရေးပေါ့နော်နောက်ပြီးတော့အလုံးရှင်လို့ခြင်းနဲ့အတိုင်းပေါ့ Jane Bond style ဆိုတာလေသူတို့ဗမာပြည်မှာပဲကျွန်တော်တို့အကုန်လုံးဖြစ်အောင်လုပ်တာနိုင်ငံခြားဆန့်ကျင်မှုပေါ့နော်ဒါဆိုတော်ရင်းကြီးထားပြီးတော့ကိုယ်တိုင်ရင်းနေရဲ့ပစ္စည်းတွေနဲ့ပြီးလို့ရှိရင်လည်းဒီက director နဲ့ပဲကိုကဗမာတွေပဲအကုန်ဝိုင်းရိုက်တာ agency ကနေပဲဦးစီးပြီးတော့ဘလုံးရိုက်တော့ကြော်ညာလေးကအောင်မြင်ဖြစ်သွားတာအရန်ဝန်တာတယ်ကျင်းတဲ့ဘောအဲ့ဒါကို event နဲ့လုပ်ပြရတယ်ဒီနေ့တောက်တွေကိုဖိတ်ပြီးတော့ပြီးလို့ရှိရင် print ad ပေါ့နော်အခုဗမာတပြည်လုံးနဲ့ဒီချီနာမလုံးညာတော့အခုပေးဖို့ဒီဘက်ကစပြီးထောင်နေပါပြီပြီးလို့ရှိရင်ကျမတို့ဆက်ပြီးတော့ event တွေလည်းဆက်ပြီးလုပ်ပြီးမှဒီ competition တစ်ခုဆိုလို့ရှိရင်ဒါဆိုရင်ရိုး competition ကိုပညာပေးပါမယ်ပြီးလို့ရှိရင်အားလုံးပေါ့လူထုနဲ့လည်းတွေ့ထိတဲ့အဖြစ်တော်ရရောက်တဲ့အဖြစ်ပေါ့ဒီ communication message ကအားလုံးရအောင်ကျမတို့အပေါ် TV video ပိုင်းနောက်ပြီးလို့လည်း line ကြတော့လူထုရှိရာရောက်တဲ့အထိ event တွေဒါကိုကျမတို့အဆောင်လုပ်ပေးပါတယ်ကျမတို့ဟုတ်ကဲ့ပါဒါဆိုတော့ကျမတို့အနေနဲ့ဒီလိုမျိုးဒီကျမရေးသိပညာပေးကြော်ညာတစ်ခုပေါ့နော်ဒီအကာအကွယ်ပစ္စည်းကြော်ညာတစ်ခုဖြစ်တဲ့yes ကတော့ကျွန်တော်ကြော်ညာပေးတဲ့အခါမှာကျွန်တော်အဓိကဒီပြည်သူလူထုကိုပေးလိုက်ခြင်းနဲ့ message အနေနဲ့ဆိုရင်တော့ဘယ်လို message မျိုးဖြစ်မလဲခင်ဗျာmessage ကတော့ဒီလိုပေါ့အချိန်ကြီးလည်းပြောင်းလာပြီအချိန်ကာလတွေလည်းပြောင်းလာပြီမိန်းကလေးတွေယောက်ျားလေးလူငယ်တွေကလည်းအရင်လိုလည်းမဟုတ်တော့ဘူးเนาะသူတို့တွေလူတိုင်းနဲ့တွေ့နေတယ်ဒီလိုမထူးတော့ဘူးလေ openly ဒီ sex education ဆိုတာလည်းပေးရတော့မယ်အကြောင်းဆိုတော့ how to control your life ပေါ့နော် family planning ဒီ
sex နဲ့ပတ်သက်ပြီးသူတို့သိတဲ့နာတွေကိုပုံမှန်နေပြောရတော့မယ်အဲ့လိုဆိုရင်လည်းcondom ဆိုလဲဆောင်ထားကြတော့ဆောင်ရင်လည်းဘယ်လိုသုံးရမလဲဒါသူတို့ကိုလည်းပညာလည်းပေးရမယ်လက်တွေလည်းပေးရမယ်ထိန်းချောင်းရမယ်အချိန်ရှိလာပြီလေလုံးဝရှက်နေလို့ပွဲနေလို့လည်းမရတော့ဘူးပေါ့နော်အဲ့ဒီအဖြစ်အဲ့ဒီကြောင့်မလို့ဒီတိုင်းဒီနေနဲ့လေဒီကေဒီနဲ့ပေါင်းပြီးတော့ဒီ case condom ပေါ့နော် and contraceptive social marketing ကိစ္စမှာတကယ်ကြလုပ်ပြီးတာပါအဲ့တော့အဲ့ message အောင်မြင်နေဆိုရင်ပေါ့တစ်ခေတ်ပေါ့ကျမတို့တိုင်းပြည်အတွက်အခြေအနေအောင်မြင်သွားပါလို့ယူဆပါဟုတ်ကဲ့ပါအခုဆိုရင်ဒါ social network တွေရတယ်အရင်ကပဲကျေပြလာတဲ့အခါမှာပေါ့နော်အခုလိုမျိုးဒီ social network ကနေတစ်စက်ကျမကြီးအသိပညာပေးရဆိုရင်ဘယ်လောက်တိုင်းကဒီထိရောက်နေမယ်လို့ကျမကြီးခံစားနေပါလဲsocial network social marketing ပေါ့နော်အထူးသဖြင့်ဒီ Facebook လိုမျိုးပေါ့ဒီလူငယ်တွေကြည့်တယ်ပေါ့နော်သူစိတ်ဝင်စားတဲ့လူကြည့်တာအရင်ထိရောက်ပါတယ်ဘာကြောင့်ဆိုဒီအခုဆိုလို့ရှိရင် kids Facebook လောက်တာအဲ့သွားတဲ့လူကအဲ့မှာတော့ကြည့်လိုက်တိုင်းသူက sex education တွေပါလာမယ် how to enjoy your sex စသဖြင့်ပေါ့နော် sex အကြောင်းပါလာမယ်အဲ့မှာဒီသူကအတူတွဲဖက်ပြီးတော့ဒီကို protect လုပ်ဖို့ပေါ့နော် condom တို့ contraceptive တို့ပါလာမယ်ဆိုတော့ဒါ target ပေါ့နော် target group က direct သွားမယ်ဆိုတော့အဲ့ဒါအရင် 100% ထိရောက်တယ်ပေါ့နော်ကိုကြီးထိရောက်တယ်ဒီကျန်တဲ့ဒီabout the line TV ဘာနာကြောင်းရတာဆိုရင်တော့မိသားစုလိုက်သွားမယ်ပေါ့ဒီ social network နဲ့ဆို direct ရှိတယ်အရင်ထိရောက်ပါဟုတ်ကဲ့ပါဒါဆိုရင်ပေါ့နော်ဒီ condom ကိုကျွန်တော်တို့ကဒီစနစ်တကျအသုံးပြုဖို့အတွက်ဒီလမ်းပေါင်းစုံကတော့ပညာပေးကြရလို့ပေါ့ဒါပေမဲ့ကျွန်တော်တို့မြန်မာ့ယဉ်ကျေးမှုထုံးတမ်းစံနာအရာဆိုရင်ကျတော့ဒီ condom ကိုဒီဆိုင်တစ်ခုမှာပေါ့နော်တွားပြီးတော့ဝယ်ဖို့အတွက်ဆိုတာဒါရှယ်ရင်မှုရရှိမယ်ဒါဒီဆိုင်ကကျောင်းသားကအမျိုးသမီးဆိုရင်ဒါမျိုးသားဒီဘလို့စကားမျိုးနဲ့ပြောပြီးတော့ဝယ်ရမယ်ပေါ့ဒီလိုမျိုးအရာတွေမှာဒါအခက်အခဲတွေအခုချိန်ပြီးတော့ရှိနေတော့မယ်ပေါ့နော်ဒီတော့ kids condom ကိုဘလို့ချမ်းချီချောင်းချသွားမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီ NCE ချမ်းချီဒီကဥချမောင်းနဲ့ကျွန်တော်ဒီတမိုင်းနဲ့ဟုတ်ကဲ့ပါဆရာတို့နေနေပေါ့နော်ဒီ kids condom ကိုရှောင်းချတဲ့အခါမှာဘလို့ပုံစံမျိုးနဲ့ဒီတိတိကျကျရောက်ရှိအောင်ရှောင်းချသွားမယ်ဆိုတာဒီတမိုင်းနဲ့ကျွန်တော်အနေနဲ့ကတော့ဒီမှာ street shop ကိုခေါ်တဲ့ဆိုင်လေးတွေပေါ့နော်။ကိုယ်ရဆိုင်လေးတွေအားစားနောက်ပြီးတော့ drug store တွေပေါ့ဆေးဆိုင်တွေပေါ့နော်။နောက်တစ်ခါကျတော့ဒီ supermarket တွေမှာအားစားတော့လက်လန်းမိရဲ့နေရာအားလုံးမှာဒီလိုဝယ်လို့ရအောင်အားလုံးစီစဉ်ထားပါတယ်။ဆိုတော့ဒီဟာဘယ်လိုသုံးရမလဲဆိုတဲ့ဟာကိုလည်းကျွန်တော်တို့ကစာနဲ့ concept လေးတွေပေါ့နော်။ဒီဟာကဘယ်လိုပုံလုံးပြည့်စုံပေါ်ပြပြီးတော့ဒီဟာလေးကိုကျွန်တော်ကြောင်းချဖို့စီစဉ်ထားပါတယ်။ဟုတ်ကဲ့ပါဒီလိုဖြန့်ချီတဲ့အခါမှာပေါ့နော်ဒီဒိလက်တွေပြည်သူလူထုထိရောက်ရှိအောင်လို့ကြားလို့နေနေဘယ်လိုမျိုးစီစဉ်ထားလဲဆိုတော့ဒီကမှာလည်းခင်ဗျာအခုကတော့အဓိကတော့ကျွန်တော်ဒီမှာကြော်ညာအားတော့တော့ကောင်းပါတယ်ဒီမှာလည်းကျွန်တော်ပတ်စံကြော်ညာလို့အမျိုးသားတွေအများဆုံးကြည့်ကြတဲ့ဘောလုံးပွဲတွေပေါ့နော်နောက်ဒီ cover တွေကြည့်ကြတဲ့ဒီ MS ကြော်ညာလို့ဟာမျိုးတွေပေါ့ဒါကကျွန်တော်တို့ stage advertising ကနေပြီးတော့ကျွန်တော်တို့ကြံကောင်းညာအောင်ပြီး best spot တွေမှာထည့်ရမယ်ဆိုတာကိုကြည့်ပြီးတော့ကျွန်တော်တို့ဒီအားကိုဖြည်းဖြည်းရောက်ဟို target ထားတဲ့ group တွေပေါ့နော်လူကြီးလူငယ်လူတွေအားလုံးပြီးအောင်ကျွန်တော်တို့ကြော်ညာပါတယ်ဒါက7 day ကိုလည်းမီဒီယာတွေမှာကျွန်တော်တို့ press နဲ့ပတ်သက်ပြီးတော့ကြော်ညာထားပါတယ်ဆိုတော့ကျွန်တော်ဒီကြော်ညာကိုစိတ်ဝင်စားအောင်လုပ်ထားခြင်းအပြင်လည်းလူတွေကဒီဟာကိုသိနေပါတယ်နောက် internet ခေါ်ရတွေ့တဲ့ kiss ဆိုတဲ့စလုံးလေးဟာလူတိုင်းအတွက်ကိုတစ်ခါပြောလိုက်တာနဲ့ဖတ်မိတွေ့တဲ့အတွက်အခုဆိုကျွန်တော်တို့အကုန်လုံးသိနေကြပါတယ်ကျွန်တော်အခုဆိုရင်မာဒီအနှံ့ကိုကားရင်တက်ပြီးဆိုရောက်တာအောင်လို့ပြောပြရတယ်ဟုတ်ကဲ့ပါဒီတရားဝင်နေတဲ့ဒီ case တော်လုံးကိုအချိန်ကျိုးတို့အတွင်းမှာဒီအောင်မြင်မှုအတိုင်းဒါမြင်မာစွာဒီပေါ်မှာဖြန့်ပြီးညှောင်းချဖို့အတွက်ဆိုရင်တော့တရားဝင်အနေနဲ့ဒီ case တော်လုံးကိုလွယ်လေးတူဝေရရှိဖို့အတွက်ဘယ်လိုမျိုးစီစဉ်ခဲ့ရလဲဆိုတော့ဒီမှာအဓိကတော့လူတွေနဲ့နီးစပ်တဲ့နေရာအားလုံးမှာရှိရှိပြီးနေတာပေါ့နော်ကျွန်တော်ရောက်တဲ့နေရာအားလုံးမှာလက်နက်နေတဲ့နေရာအားလုံးကမာပဲရှိပြရှိရမယ်ဆိုတော့အဲ့လိုပုံစံမျိုးဖြစ်အောင်ကျွန်တော်တို့လုပ်တော်မျိုးဟိုအောက်ခြေကြီးကျွန်တော်တို့အကုန်ဖြတ်ပြီးဈေးနှုန်းနဲ့အလွန်သက်သာသွားတယ်ကြောင်းချတယ်ဟုတ်ကဲ့ပါဒီရောဒီ case တော်လုံးကိုသုံးဆွဲကြတဲ့လူတွေအတွက်ဆိုရင်လွယ်ကူသက်သာပြီးတော့အဆင်ပြေဖို့အတွက်တရားဝင်နေတဲ့လူတွေထားတဲ့ဆိုတာဒီကမှာဖြစ်ဆိုတော့အခုလောလောဆယ်မှာတော့ promotion တွေအများကြီးပေးထားတယ်ပေါ့နော်ဆိုတော့ဒီဟာကိုသုံးကြည့်မယ် quality ကိုနားလည်တာဆိုတဲ့အခါကျရင်ဒီတစ်ခါသုံးလို့ရတဲ့အတွက်က quality ကိုအရေးကြီးတယ်ဆိုတာတို့သိလာမယ်သိလာတဲ့အခါကျရင်ဒီခါကိုကျွန်တော်တို့ဒီ quality မြင့်တဲ့ဟာတွေပဲတို့ live ဝယ်ခြင်းအပြင်ကျွန်တော်တို့လည်းဒီကိုပဲစက်ပြင်ထားအောင်ဆိုတော့ပစ္စည်းကောင်းကိုစီးလို့သက်သာနဲ့ရတဲ့အတွက်သုံးဆွဲရတဲ့အတွက်လည်းကြော်လေးရှင်းပြပါတယ်
ဟုတ်ကဲ့ပါဒါဆိုတော့ဒီရောင်းချတဲ့အပိုင်းပြီးသွားတဲ့အခါမှာဒီ launch လုပ်တဲ့အပိုင်းရဲ့နောက်ပိုင်းဆက်ရှိမဲ့ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့မေးကြည့်ပါမယ်ခင်ဗျာ What does it cost and how does it cost? Well, this launch KISS is really the very beginning of the story for DKT in Myanmar. We're going to be launching some exciting new products next. For example, this month we're actually launching a sub-brand of KISS condoms called KISS Mojo. And that's really a condom that's for people who want more, who are a little bored with the ordinary condom and want something, an enhanced experience for more excitement. So a little more on the edge. But beyond that, we're going to be beginning our contraceptive products for ladies a little bit down the line. So, for example, oral contraceptive pills, emergency contraceptives, and so on. So we have a lot of things in the pipeline. Thank you, sir. ဟုတ်ကဲ့ပါကျွန်တော်တို့ဒီ UNAIDS ရဲ့2030မှာကြည့်ပြီးပြုလုပ်ပြရမယ်ဆိုရဲညွှန်ပြချက်ကိုပေါ့နော်ပြညာဖို့အတွက်ဆိုရင်ဘယ်လိုမျိုးအချက်တွေကိုပြုမှုနေထိုင်တဲ့နဲ့ဘယ်လိုအချက်တွေကိုရှင်းပြတဲ့နဲ့ဆိုပြီးတော့ဒီ TV ကြည့်နေကြတဲ့ဘယ်လိုဒီအားလုံးကိုပြန်မအနေနဲ့ပြောပြရင်းနဲ့ကျွန်တော်ရဲ့ဒီစကားဝိုင်းကိုဒီကောင်ဆွေးနွေးပါတယ်ခင်ဗျာဟုတ်ကဲ့2030မှာ0ဖြစ်အောင်ဖြစ်နိုင်ပါတယ်ဖြစ်နိုင်တယ်ဆိုတာအခုလည်းတော်တော်လေး education တွေပြီးသွားပြီ education တွေပြီးသွားတဲ့အခါကျတော့အခုပို့ပြီးတော့အားလုံးယောက်ျားလေးရော main ကလေးရောအကုန်လုံးတာဝန်ယူရမယ်ဒီ protection ရှိနေလို့ရှိရင်ဒီကုသယောဂတွေလည်းဖြစ်မှာမဟုတ် HIV AIDS ဆိုတာလည်းကာကွယ်လာမှာပဲအဲ့ကြလို့ရှိရင်2030မှာ0ဖြစ်ဖို့အများကြီးဖြေနေကောင်းပါတယ်ကဲပါကျမရဲ့ဒီမှာကောင်းတဲ့အတူ2030မှာ Getty to Zero အများဆုံးဖြစ်ပါစေလို့လည်းကျွန်တော်ဆက်လက်ပြီးတော့ဝန်တော်တောင်းပေးချင်ပါတယ်ခင်ဗျာပြည်သူများဒီနေ့ရဲ့စကားဝိုင်းကနေပြီးတော့ HIV AIDS ရောဂါကိုကူးစက်နိုင်ဖို့ကာဝယ်မယ်ဆိုရင်ရောဘယ်လိုမျိုးအကာအကွယ်ကွန်ဒုံးကိုစနစ်တကျအသုံးပြုနေဒါပြင် KISS ကွန်ဒုံးရဲ့ကြော်ညာပုံစံ KISS ကွန်ဒုံးရဲ့လုံခြုံစိတ်ချရအောင်ထုတ်လုပ်ထားမှုတွေကိုပြည်သူများအတွက်တင်ဆက်ပေးခဲ့တာပါကျွန်တော်တို့ရဲ့ HIV AIDS ကျင်းစတော့ဒီရဲ့စများအစီအစဉ်ကနေပြီးတော့ပြည်သက်ရဲ့နေ့ရက်တိုင်းမှာ HIV AIDS ကျင်းစတဲ့နေ့ရက်တွေပိုင်းဆိုင်နိုင်ပါစေလို့ဆုမတောင်းပေးနေဒီအစီအစဉ်ကနေတက်ဆက်လိုက်ရပါတယ်။ကြည့်ရှုသူပြည်သက်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။